အားလုံးပဲမင်္ဂလာပါဒီနေ့မှာလဲဆရာမြင့်မြင့်ကြီးရေးသားထားတဲ့အတ္တမကိုအာခံခြင်းဆိုတဲ့စာအုပ်ရဲ့အခန်းဆက်တွေကိုဆက်လက်ဖတ်ပြသွားမှာဖြစ်ပါတယ်အခန်း21တရားဝီထောင်မှာရေးအလွန်ရှားပါသည်မိမိတို့အားထားရှိရာတိုက်ဝင်းတွင်ရေးချိုးကံပြင်ရေးတွင်လွင်ရှိသည်ထို့သောထိုရေတွင်မှာမြည်သည့်ကာလကဒူးဖော်ထားသည့်ရေတွင်မှမတိရသလိုရေတွင်ကိုလည်းတစ်သားပြားမှဖြင့်ဖုံးထားပါသည်မိမိတို့မှလည်းထိုရေတွင်အနည်းထိတွားရောက်ခွင့်မရှိသည့်အတွက်ရေတွင်အနေထားကိုမတိရတိုက်သုံးနှင့်တိုက်လေဝင်းနှင့်ကလျက်အဆောင်တစ်ခုရှိသည်ထောင်ဝင်စားသွားခြင်းတွင်ထိုအဆောင်ဤမှဖြတ်တန်းသွားရသည်ထို့ရာပင်ထိုအဆောင်မျက်နှာစာမှာကလေးဆောင်ဟုစာတမ်းရေးထိုးထားသည်ကိုတွေ့ရသည်ထို့သောကလေးများမတွေ့ရယခင်ကိုလိုနီခေတ်အဆောင်ဟောင်ဖြစ်သည်ဖြစ်ကိုလိုနီခေတ်ကရှိခဲ့သောအဆောင်ဖြစ်ရန်ရှိသည်ကိုလိုနီခေတ်ကကလေးများကိုတည်ကြားထားဟန်ရှိသည်ထို့သောယခုခါမှာမူရေနှက်ကွင်းစပါးများတည်ယူပို့ဆောင်ရေးလဲရင်များမှာအသုံးပြုသည့်နွားများထားရှိရာနေရာဖြစ်သည်နွားများကိုအဆောင်တွင်ထား၍နွားတွင်ကိုအဖြစ်အသုံးပြုရာနေရာဖြစ်သည်ထို့နေရာတွင်ရေကန်အရှိတစ်ခုရှိပြီးနွားများရေချိုးရန်ရေတောက်ရန်နေရာဖြစ်အသုံးပြုလျက်ရှိသည်ကိုမြင်တွေ့ရသည်ရှိကမှာရေအရှံပဲဖြစ်ပြီးဝန်ထမ်းအချို့ရေချိုးနေသည်ကိုမြင်တွေ့ရသည်မိမိတို့အချင်းသားများမှာရေကိုထိုးဝန်ထမ်းတို့ကဲ့သို့အရှံအပဲမချိုးရုံပဲမကထိုးတို့ရေကန်တွေရေပေါင်းလောက်အောင်ရှံထွက်နေသည်ကိုပဲမမြင်ဘူးဒီမှာကြာလေပြီ1998မက်လာနေသည်လွန်စွာပူပြင်းလာသည်မူလကပင်ရေမလွန်လောက်သည့်အပြင်ငွေကာလဖြစ်၍ရေပိုက်မှလည်းရေအလာနေသည်ဖြစ်ရေကန်မှာတညလုံးရေဖွင့်နေတော့လဲရေမပြေပါထွေကန်သည်၃တိုင်းနှင့်၄တိုင်းရှိအချင်းသား80နီးပါးကိုလုံလောက်အောင်အပြည့်စီပေးနိုင်ပါရေအလုံးလောက်ရရှိနိုင်သည့်နေရာရှိပါလျက်မိမိတို့အားအကန့်အသတ်ဖြင့်ရေချိုးစေခြင်းကိုမိမိသဘောမတူပါအခန်းပေါ်ဥမြင့်ကျွဲကိုမြင့်ဆိုးအမှုတွေကိုစင်တန်းတို့နှင့်တိုင်မီ၍ရေအလုံးလောက်ရရှိရေချိုးပန်းမှုတစ်ခုလုပ်ရပါတော့သည်ပထမတော့ရေချိုးစင်ရသူများသည်ရေဝအောင်ချိုးရန်ဒုတိယအတုပ်ရေချိုးဆင်းရသူများသည်ရေကန်အတွင်းရှိရေကိုအကုန်ချိုးရန်နှင့်တတိယအတုပ်ရေချိုးဆင်းရသူများသည်ရေမချိုးရမချင်းအခန်းပေါ်ပြင်မတက်ရန်ညှိနှိုင်းလိုက်ပါသည်ယခုညှိနှိုင်းမှုကိုအားလုံးဤပါသဘောတူကြပါသည်သဘောမတူရင်လည်းမိမိအခန်းသို့မိမိအချိန်မရွေးပြောင်းဝင်နေနိုင်ကြောင်းလည်းသဘောတူထားကြပါသည်ပထမရက်တွင်ပင်မိမိအခန်းအပါအဝင်ကိုစင်လိုက်ဤပါတိန်ထုံဦးကိုတင်ထုံကျော်ထွေးကိုရင်မောင်တို့ရေချိုးရမည့်အလှည့်တွင်ရေကန်အတွင်းရေမရှိတော့ပါမိမိတို့အားလုံးရေကန်ပေါ်မှာတွင်ထိုင်၍နေကြပါသည်ဘာယာကိုတန်းလွင်ရောက်လာပြီးရေကန်ချီနေကြည့်သည်မိမိကတဝန်ကျဝန်ထမ်းထံရေချိုးဖို့အစီအစဉ်ပေးစီလိုကြောင်းအကြောင်းကြားစီသည်မကြခင်တဝန်ကျဝန်ထမ်းရောက်လာသည်တက်ကြည်ကြီးတူဖြစ်ပြီးမကြမီထောင်မှုတင်တဲ့တယောက်ခွင့်ရထားသူဖြစ်သည်ဆိုလိုသည်မှာထောင်ဥတွေကိုအထိုက်လျောက်တည်ထားသူဖြစ်သည်အများအဖြစ်ဝန်ထမ်းများသည်ထောင်လက်ဆွဲဥပဒေစာအုပ်ကိုပင်မမြင်ဘူးကြသူများဖြစ်သည်အမှန်တကယ်မှမူအချင်းတော်လက်ဆွဲဥပဒေစာအုပ်မှာတရားဝေအချင်းတော်ရှိအခြေခံပညာအထက်တန်းဆောင်ွေးပွဲမေးခွန်းရိုက်နေရာပုံနှိပ်ဆက်တွင်တရားဝေအချင်းတော်တတ်တာချောင်ကြီးရဲ့ရံမုံငွေဖြင့်ပုံနှိပ်ထုတ်ဝေဖြန့်ချီရောင်းချသောစာအုပ်ဖြစ်သည်ထိုပုံနှိပ်ဆက်သည်မိမိတို့အားထားရှိရာတိုက်တက်နှင့်သုံးလေးဝင်းနှင့်ကက်လျက်ဝင်းတွင်ရှိသည်ဆယ်တန်းဆောင်ွယ်မေကွန်ရိုက်နှိပ်သည့်ကာလမှာဆယ်တန်းဆောင်ွယ်ဖြည့်ဆို့ပြီးသည့်အချိန်တွင်သုံးလတာများပုံနှိပ်ဆက်ဝန်ထမ်းများအပြင်ထွက်ခွင့်မပြုဘဲထားရှိရာနေရာဖြစ်သည့်ထိုဝန်ထမ်းများကိုမြင်ဖို့တော့လေဝန်ထမ်းများကဆယ်တန်းဆောင်ွယ်နောက်ဆုံးဖြည့်ပြီးသည့်နေ့တွင်တိုက်ဝင်ခြံစည်ယူ၌ကာရန်ထားသော18ပေများမြင်သည့်ဝါဒီယံကိုကြော်၍ပိုက်ကျော်ချင်းလုံးများစာအုပ်စာတမ်းများအဝတ်စားများစသည်တို့ကိုအိမ်မပြန်မီပြစ်ပေါက်ပေးဖို့စွန့်ကြေးလေးရှိပါသည်ထိုပုံလေးဆက်မှာပင်အချင်းတော်လက်ဆွဲဥပဒေကိုထိုဝန်ထမ်းများကနှစ်စဉ်ရိုက်နှိပ်ပေးလေရှိကြောင်းလည်းသိရပါသည်။ထို့သောတရားဝရီအချင်းတော်မှဝန်ထမ်းများမှထိုလက်ဆွဲဥပဒေကိုမဖက်ဖူးယုံသာမကမြင်မမြင်ဘူးကြ။ယခုတက်ကျက်ဝန်ထမ်းကမူဖက်ဖူးသည်ကိုမျှော်လင့်ရသည်။ရေကုန်သွားပြီ။သူအနည်းရောက်လာစမှာပင်မိမိကကြိုပြောလိုက်သည်။ရေကမျှချိုးအောင်ပေါ့။ရှေ့ကလူတွေကနောက်လူတွေအတွက်ချန်ထားဖို့ကောင်းတယ်။တက်ကျက်ကမျှမျှတတခွဲဝေသုံးဆဲစီလိုသည်။ရှာသေးဘူးပူရလေဗျာရှီလာတာကလည်းနေတယ်အဝိရှောတောက်ရည်ဖြစ်ရေချိုးဆိုတော့မလုံလောက်ဘူးပေါ့အရင်ကလည်းမလုံလောက်ပါဘူးညသုံးကြရတာပဲဒါပေမဲ့အခုကရေလာတာနေတော့မလုံလောက်ဘူးပေါ့တနိုင်တလားပြော့ပြောင်းပြီးထူတက်ချက်ကိုဆက်ဆံပါသည်အချို့ကိစ္စများကိုသူကန့်တွဲသည်မှာကျင်းနေဖွယ်ရာဖြစ်သည်ဖြစ်
သူ့လှုပ်ဆောင်မှုများကိုအတိအမှန်ပြုရပါသည်ထိုပုဂ္ဂိုလ်ကရေကန်ဘောင်ပေါ်မှဘာမပြောညာမပြောဆင်းသွားသည်ထို့နောက်တိုက်ဝင်းအပြင်သို့ခတ်တုတ်တုတ်ထွက်သွားသည်ကိုမြင်ရသည်အချိန်ကြာကြာခန့်ကြာသည့်အထိဘာမှမထူကြမိမိတို့မှလည်းအပြင်ထွက်ခွင့်ရတော့တိုက်ဝင်းအတွင်လှည့်ပတ်နှုတ်ဆက်စကားပြောဖြင့်အနှဲငယ်လွတ်လပ်ခွင့်ရနေပါသည်စကားပြောရင်တိုက်ဝင်းအဝင်သို့လည်းလှမ်းမြော်ကြည့်ရပါသည်ညောင်သည်လည်းစားလေးတန်လည်းနားဆွင့်ဆိုသလိုပဲအချိန်မရွေးဝစစ်ပိတ်ကင်ဝါဒများရောက်လာပြီးအခန်းထဲမဝင်သည့်အတွက်ရိုက်နှက်နိုင်ပါသည်သို့သောထို့သို့မဟုတ်ပါတက်ကြွဝါဒသည်ရေစီပိုင်းပြတ်ကိုတပိုးရှို့ထမ်းလာသောအကျဉ်းသားအုပ်စုတစုကိုဦးဆောင်ပြီးရောက်ရှိလာပါသည်အကျဉ်းသားဆယ်ဦးကသည်မိသည့်နေရာမှရေတဲပို့လာရသည်မသိမောဟိုက်နေပါသည်ကိုပြင်းစိုးကဆက်လက်တယောက်တစ်လက်စီပေးဝေသည်မိမိကဘယ်ကနေရေတဲယူရကြောင်းမိမြန်ရာထောင်ဘူးဝမှာမိမိလမ်းမြင်ခဲ့သောရေစင်ကြီးမှာရေတဲယူရကြောင်းသိရပါသည်စိတ်မကောင်းဖြစ်ရပါသည်မိမိတို့နိုင်ငံ၏အကျဉ်းသားများရေချိုးရရေအတွက်တာမန်အကျဉ်းသားများကရေထမ်းပို့၍ပို့ရသည်မှာမိတို့များမဖြစ်သင့်ပါထို့အကျဉ်းသားများကမူမိတို့များစိတ်ခံစားမှုရှိပုံပေါ့သူတို့လိုရမည်အလို့သူတို့လိုရသည်ဟုမှတ်ယူပုံရသည်သို့မဟုတ်နိုင်ငံ၏အကျဉ်းသားတွေလူဘာဖြစ်သည်ဟုတွေးလဲတွေးနေနိုင်ပါသည်ကွန်မြူဆိုနှင့်မူအဖွဲ့ကျလျက်ရှိသည်ထို့ပုဂ္ဂိုလ်များမှာလည်းနိုင်ငံ၏အကျဉ်းသားဆိုသည်ကိုအခုမှအရှင်လက်လက်အနီးကမြင်မှုကြဟန်ရှိသည်အချို့ကစကားမပြောဘဲခက်လန်းလန်းမှဆေးပေါ်လိပ်ဖွာရင်းမိမိတို့ကိုငြေးကြည့်နေသည်မိတို့မှလည်းသူတို့တဲပိုးရသည့်ရေကိုတုံးနေရတော့လဲစိတ်မချမ်းမမြေဖြစ်ရသည်ထို့ပုဂ္ဂိုလ်တို့ကိုလည်းအချင်းချင်းရှင်းပြရသည်မိမိတို့ရေမလုံလောက်ကြောင်းအပြင်ထွက်ခွင့်လည်းမရကြောင်းရေတဲပိုးပေးသည့်အတွက်ကျေးဇူးတင်ကြောင်းနောက်ရက်များတွင်ရေတဲပိုးเสียလိုမည်မထင်ကြောင်းမိမိတို့အချာနီလန်စဉ်းစားမည်ဖြစ်ကြောင်းရှင်းပြရသည်ရေချိုးပြီးမှတက်ကြွဝါရာကိုခေါ်ယူတွေ့ဆုံစကားပြောရသည်မိမိတို့အနေဖြင့်ထာမန်ကျင်းသားများ၏လောအားဖြင့်တဲ့ပို့တော်ရေကိုမချိုးလို့ကြောင့်ရေရှိရနေရာတို့တွားရောက်၍ရေချိုးအဝတ်လျှော်လုပ်ငန်းလုပ်လို့ကြောင့်ညီနိုင်သည်အဲ့လိုတော့မရဘူးဗျခင်ဗျားတို့ဒီတိုက်ဝင်းထဲကထောက်ခွင့်မရှိဘူးနောက်ပြီးတော့ရေစင်ကိုတွားရလမ်းတစ်ချောင်းမှာလီဘာတွေရှိသူတို့နဲ့ခင်ဗျားတို့တွေ့ခွင့်မရှိဘူးသူကထောင်မှုဆောင်မှုပဲဖြည့်မြည့်သူပြီးပြီးဆောင်ကြီးထက်ကအတိုင်းစာစီထားသည့်စကလုံးများသူ့ပါဇက်ကထွက်ကြလာပါသည်ဒါဆိုရင်သူတို့ဒီအကျဉ်းသားတွေတဲ့ပြီးတဲ့ကြီးကိုချိုးလို့မဖြစ်ပါဘူး။ဒါကအတင်းတမခိုင်းတဲ့ကိစ္စပဲ။သူတို့လိုအားကိုတုံးပြီးကျွန်တော်တို့ရေချိုးတာကလူသားချင်းစာနာမှုကင်းမဲ့တာပဲ။ကျွန်တော်တို့အဲ့ဒီကိစ္စမှာပါဝင်ပတ်သက်လို့မရဘူး။ခင်ဗျထောင်ပိုင်ကိုသတင်းပို့ပြီပါ။တက်ကျဲဝါတာကနည်းနည်းမျိုးလုံးပြူသွားသည်။ငကိုကစကားပြောချင်သလိုမပြောချင်သလိုမပွင့်တပွင့်ဝါတာမှာလူသားချင်းစာနာမှုကင်းမဲ့တာပဲဆိုဒီစကလုံးကိုကြောက်လန့်သွားပုံရသည်။ထို့ပြင်ထောင်ပိုင်ကိုသတင်းပို့ပြီးရန်ပြောဆိုသည်ကိုလည်းထိတ်လန့်ပုံရသည်။ထောင်ပိုင်ကအဆိုပါဝါဒကိုမိမိတို့အားနိုင်နိုင်နေနေကင်တွယ်နိုင်မည်ဟုယုံကြည်၍မိမိတို့ရောက်တည်မှစာရေးတစ်လျှောက်လုံးတာဝန်ချထားပေးခြင်းဖြစ်သည်ဝါဒမှာလည်းထောင်မှုတင်တန်းတက်ရန်မျှော်လင့်ချက်ထိခိုက်မည်ကိုစိုးရိမ်ဟန်ရှိသည်ထောင်ပိုင်ထံတင်ပို့ရမည်ဆိုပါကအချင်းသားများထိမ့်သိမ့်ရပါနိုင်နေမှုမရှိဟုယူဆခံရပွဲရှိသည်အေးဗျာခင်ဗျားတို့ပြောတာကျွန်တော်သဘောပေါက်တယ်ကျွန်တော်ခုစီစဉ်ကြည့်ပါဦးမယ်ဟိုရေရင်းကရေရှိရင်တော့ချိုးလို့ရတယ်တွင်းဟောင်းဆိုတော့ရေအနှက်သက်ရှိမှဆိုတယ်ရှိနေတဲ့ရှိရင်ကလိုရင်းဖြားလိုက်ပေါ့ဒါဆိုရေထဲကြည်သွားမယ်ကျွန်တော်တို့တော့မှရေတွင်းတွေကတွင်းဟောင်းတွေပဲတုံးလို့ရတာပဲလေတခါလေကလိုရင်းထည့်ရတာပေါ့ဗျာခမရလှုပ်ကြည့်ပါအဆင်ပြေကျွန်တော်တို့အိမ်မှာချိုးမယ်ကိုမြဆူကအချင်းတွေကိုတုံးတက်ဖြားသည်မိမိတို့တိုက်ခမ်းမြတ်ကိုလှည့်ကြည့်တော့အားလုံးစိတ်ဝင်တစားစောင့်ကြည့်နေကြသည်ရေရရှိရေချိုးပန်းနေကြသောသူတို့အားလုံးသိကြသည်နောက်ဆုံးမှာမိမိတို့ရေတွင်းတွေတန်ရှင်းနေချိုးမိဆိုတော့တဘောတူညီချက်ရရှိပြီးအဆောင်နှင့်ကျင်းသားများရေထမ်းဖို့တဲဖို့စီခြင်းကိုရက်ဆိုင်စီရပါသည်ရေတွင်းမှာရေချိုးရသည်မှာပြိုစရာကောင်းပါသည်မိမိကိုယ်တိုင်လည်းရေတွင်းမှာရေငင်ချိုးဖို့သူမဟုတ်သဖြင့်ရေငင်ရသည့်အတွေ့အကြုံကိုသဘောချပါသည်အများစုမှာရန်ကုန်သားများဖြစ်ပြီးလူငယ်များဖြစ်သဖြင့်ရေငင်ရသည်ကိုပျော်ပွဲဖွဲ့ကြသည်တယောက်ကရေငင်၍တွင်းဝရောက်လာသည့်ရေပုံးကိုတယောက်ကကြားဖြတ်ဆွဲယူ၍ရေချိုးသည်ရှေ့ကရေငင်နေသူကိုနောက်ကတွန်း၍လှမ်းသည်လူငယ်များစုဖြစ်၍ပျော်စရာကိုကြံဖန်လုပ်ယူကြသည်ရေရင်းဝင်ခြင်းလှက်ပတ်ပြေးဆော့ကြသည်ရှုံမြဖြစ်တယောက်နဲ့တယောက်ပြစ်ပေါက်ကြသည်အချုံနောင်ဘဝမှာလွမြောက်လာရသည့်ခဏမှာပင်သူတို့ပျော်ရွှင်ကြသည်သူတို့ရွေတုံးကမိမိဘဝနှင့်ရှင်၍သူတို့အတွက်စိတ်မကောင်းဖြစ်ရသည်ထို့သောရေရင်းနှင့်ရေချိုးသည့်ကာလမှာတည့်ကြကြမခံလိုက်ပါရေရင်းဝင်ခြင်းမှာရင်းငင်ချိုးကြသည်ဖြစ်၍ချိုးရင်များကရေရင်းနှင့်များမှသဖြင့်ရေရင်းထဲသို့ရှိပန်းအတွင်ပန်းရွေးဝင်နေသည်ကိုမိမိတို့အားလုံးစိတ်မကောင်းစွာမြင်ရသည်တွင်တဲ့ရှိရေမှာဤပဝန်းချင်းရှိတောင်ယာဆက်ခင်းမြမရေများပြန့်လဲစိတ်ဝင်ခြင်းဖြစ်သောထိုအခါမှရန်ကုန်သားများသဘောပေါက်ကြရသည်
တောင်ရမြတ်မှာလည်းစင်းတဲ့မိလာရော၍မြေဩစာကျွေးသည်မူထိုညချင်းများလည်းဤရည်ရင်းထဲသို့စီးဝင်မည်ဖြစ်ကြောင်းနားလည်ရပါသည်ထိုအခါကျမှမိမိတို့ခန္ဓာကိုယ်မှာရှားရံသလိုကုတ်ချင်ဖဲ့ချင်စိတ်များပင်ဖြစ်ပေါ်လာကြပါသည်ထို့ဖြစ်၍ရည်ရင်းမှာရည်ချိုးခြင်းအစီအစဉ်ကိုဆွန့်လွတ်လိုက်ကြရပါသည်နေရာသည်ပူရင်းသည့်အချိန်မှာပကိုးရုံမှတောင်ချေဟင်းလေးပြင်ရှိတာဝီထောင်မှာနေရောင်အောက်တွင်လွန်စွာပူပြင်းလာပါသည်ထောင်များဤဆင်လာတိုင်းထောင်ဤဝင်းကျင်၏၎င်းထောင်အတွင်း၌၎င်းမြည်သည့်အရေးရအပင်မှမဆိုင်ရပါရုံမှတောင်ချေကွင်းမြင်တဲ့တွင်နေလန်းခံထားရသကဲ့သို့မိမိတို့ခံစားရပါသည်ဤမချိုးရလျင်ပူလောင်လွန်းလာပြီးညအချိန်တွင်လည်းအိပ်မရကြပါထို့အတွက်ရေလွန်လောက်စွာရရှိရေးထပ်မံကြိုးပမ်းကြရပါသည်တိုက်ဝင်းတာဝန်ကမှဒုအရာခံပိုစိန်ပွားဖြစ်ပါသည်လူပုံကခင်တို့တို့မျိုးလုံးပြပြဖြစ်ပြီးသူကိုယ်သူယုံကြည်မှုရှိပုံမပေါ့ယူနီဖောင်းကိုကော့ပြန်နေရဝတ်သည်စပွဲအောက်ဝတ်ထားသောမှန်ကိုမကြခဏထုတ်ကြည့်သည်မကြခဏစပင်ဖြီးမှန်ကြည့်စပင်ဖြီးပြင်းလျင်ဟိုသည်ကြီးကန်းတောင်ပေါ်ကြည့်တတ်သည်မိတို့ဆိုစေဟန်ကိုဖို့ဖြစ်ရမည်ဟုခံယူထားပုံရသည်အချင်းဦးစီးဝန်ထမ်းဘဝမရောက်ခင်ကစန္ဒဆရာဖြစ်သည်စန္ဒဆရာပြပြီးခေါင်းကန်ဦးချိုးလိုသောညင်ရှိသည်တိုက်ဝင်းတောင်ငန်ဆိုသည်မှာခအဆင့်ရှိတာဝရီအချင်းထောင်လိုနေရာမျိုးတွင်ဩဇာကြီးသည်နိုင်ငံရေးကျင်းသားများကိုကြီးကြပ်ရသူဖြစ်သည်ဖြင့်ထောင်ပံကြီးကအရေးပေးခံရသူဖြစ်သည်နိုင်ငံရေးကျင်းသား140ချို့ကိုအုပ်ချုပ်နေရသူဖြစ်ဂုံပေါက်သည်အာလဒီကာအင်္ဂလိပ်စကားပြောစာအုပ်ဖတ်သည်အင်္ဂလိပ်ဘာသာစကားကိုမြန်မာစာဖြင့်ရေးသားထားသောမြန်မာကိုဖျက်ချင်းဖြစ်သည်ရေဖို့ကောင်းသည်မှာနိုင်ငံရေးကျင်းသားများသည်ပညာတတ်များဖြစ်၍သူတို့နှင့်ဆက်ဆံရာတွင်အင်္ဂလိပ်စကားပြောတတ်ရမည်ဟုမည်သည့်ပညာရှင်ကမိန့်ကြားခဲ့သည်မသိတွေ့ဦးသည်များအရာရှိများသည်သူတို့မှဖွဲ့ရဖြစ်သောကြံဖန်လှည့်ပတ်ကြတတ်သည်အတန်တွဲမမှန်သောအင်္ဂလိပ်စကားကိုကြားညံ့ပြောလို့ရှိသည် ABSDF ဆိုသည်ကို Dictionary မှရှာမတွေ့ကြအထိပ်ပဲသိလို့ကြောင့်လာမည်သည့်ထောင်မှုလည်းတွေ့ဘူးသည်ထောင်ဝင်စာပြန်လာသည်ဒေါက်တာခင်စော်ဝင်းကိုမြန်မာတစ်ဖက်အင်္ဂလိပ်တစ်ဖက်ညှက်၍မေးမြန်းသည်ကိုဒေါက်တာခင်စော်ဝင်းကအင်္ဂလိပ်လိုပြောလို့လျင်အင်္ဂလိပ်လိုပြောပြီးမြန်မာလိုပြောလို့ကမြန်မာလိုအပြေးဝပြောစီလို့ကြောင့်ငေါက်ငန်းလည်းသဖြင့်ထောင်မှုမှဆက်ရန်ရန်နေဘူးသည်သူရာဂံဘူဥစိန်ဘွားကတော့ထိုထောင်မှုများကဲ့သို့မဟုတ်သူ့ဘာသာသူကြက်၍အင်္ဂလိပ်စကားချက်နေခြင်းဖြစ်ပြီးသူ့လက်ပါစီများနဲ့အပြန်အလှန်လေ့ကျင့်ခံလို့သည်မိတို့နဲ့တော့ပြောလို့မရှိသူကသူ့ကိုယ်သူယုံကြည်မှုအားနည်းပုံရသည်ထိုနေ့ကမိမိနဲ့အတူကိုစင်လိုင်းကိုဝင်းလိုင်းဒေါက်တာမျိုးညွန့်ကိုကန်ဆောင်တို့ပါရှိပြီးသူ့ရာဂံဘူဥစိန်ဘွားရှိရောက်နေကြပါသည်အဓိကရေချိုးရေးကိစ္စဖြစ်ပါသည်ရေသက်အင်ဂျင်နီယာတဦးဖြစ်သူကိုကန်ဆောင်ကလူတို့လျင်တနည်းအတွက်တတ်မှတ်ထားသည်မှာညီရွေးမိများဖြစ်ကြောင်းရေအလုံးလောက်မရရှိလျင်ကျမဟင်းနေမညီညွတ်နိုင်ကြောင်းဒေါက်တာမြင့်မြင့်ကကျမရေရှူတော်မှ၎င်းညီနိုင်ပြောဆိုကြရာစံသဆရာဒုအရာခံဖို့မှာနားလေသည်နားမလဲသည်မသိခေါင်းကိုစရိုက်ညှိနေပြီဖြစ်သဖြင့်မိမိတို့လိုအပ်သည်ရေလုံးလောက်စွာရရှိရထားသောကြောင့်ရှားနိုင်ပြီဖြစ်ကြောင်းရေမိရသည်ဦးစင်ဘွားကလည်းအတက်နိုင်ဆုံးဂျူမမှာဖြစ်ပြီးဖြစ်နိုင်ခြင်းမှာထောင်ဝင်းရေစင်တစ်ပေးရှိကြာကံတွေရေချိုးရမည်ဆိုကရေလွန်လောက်စွာရရှိနိုင်ကြောင်းပြောသည်ထို့အချက်ကိုမိမိတို့ကအမိရာဆုပ်ကိုက်ပြီးကြာကံကိုတွားရရေချိုးမည်ဖြစ်ကြောင်းနှစ်ယောက်တည်းစီတန်းတွားမည်ဖြစ်ကြောင်းအခြားအကျဉ်းသားများနဲ့အဆက်ဆက်ပြုမည်မဟုတ်ကြောင်းညှိနှိုင်းရရကြသည်ဘောတူညီချက်အတိုင်းရေချိုးခွင့်ရရှိရေးအတွက်ထောင်ပံကြီးခွင့်ပြုချက်ရရန်ဒုရာကံဘိုးဦးစိန်ဘွားကစူးစမ်းပေးပါသည်ညနေပိုင်းတွင်မိမိတို့တိုက်ကစား၍ရေချိုးခွင့်ရသည်တိုက်ဝင်းအပြင်ထွက်ရ၍စိတ်အပြောင်းလဲဖြစ်ရသည်တိုက်ဝင်းအတွင်ငင်းဝင်းဆောင်မြင်ရသည်ကြာကံတွင်ရေချိုးရင်အဆောင်နှင့်ကျင်းသားများနှင့်စကားပြောခွင့်ရသည်တရားဝတီထောင်အုပ်ချုပ်ရေးပုံစံများကိုသိရသည်အဆောင်များတွင်အခင်းချင်းပေးထားခြင်းမရှိဘဲမိမိအစီအစဉ်ဖြင့်မိမိချမ်းကင်းအစီအစဉ်ရသည်ကျမရေးဆောက်ရှောက်မှုဆိုသည်မှာမိကမတ်တာဖြစ်သည်စာရေးတော်ရေးမှာမူအဆိုးဆုံးဖြစ်သည်ထမင်းကိုပုံစံနှင့်စာရသည်အသားစားနှင့်အဖြစ်တစ်ပတ်တစ်ခါငါးပြုတ်ကျွေးရပါအကျဉ်းသားများမှာတန်းစီထိုင်နေကြရပြီးတမန်လင်းပေါ်ရှိပုံစံထမင်းပုံတွေသို့ငါပြုတ်တကောင်စီပြတ်ထည့်ပြေးလေရှိကြသည်ရသည်ငါမှာဇလာဘီယာငါဖြစ်သည်မိမိတို့လည်းထိုးငါပင်စားကြရသည်ငါပြုတ်ပြီဖြစ်သည်အင်းစင်ထောင်မှာမူငါချင်းလက်သုံးလုံးများတတုံးစီကိုကြော်၍ကျွေသည်ငါမစားလို့ကဘဲဥနှလုံးပြုတ်၍ပြေးသည်ထောင်ဝိရိယမူတပတ်တစ်ချေအမဲသားသို့မဟုတ်ဝတ်သားကျွေရသည်အမဲသားဝတ်သားမစားပါကပဲလီအောင်စားကိုပြုတ်၍ကျွေရမည်ဟုပါရှိသည်ထို့သောဥပဒေမှာစာအုပ်ထဲမှာပင်ရှိသည်ရေချိုးရာနေရာကိုကြာကံဟုပင်ခေါ်သည်ထောင်တွင်လုံးအသုံးပြုရာရေစင်မှရှန်ကျလာသည့်ရေများကကြာကံအတွင်းသို့စီးဝင်သည်ကံရည်ပြင်အချိန်မှာဘောလုံးကွင်းတစ်ကွင်းစာများရှိသည်ရေနှက်မှာလေးပင်များရှိမိထင်ရသည်ရေလေကောင်အထိသွားရောက်လေးမရှိကြရေစက်မှာပင်ရေခက်၍ချိုးလေးရှိသလိုရေထဲဆင်း၍ချိုးသည်လည်းရှိသည်
အမှန်တကယ်မှာအီရေကမ်းမရေကိုချိုးရည်ဖြစ်အုံဖြူရည်မဖြစ်နိုင်ပါလူပေါင်းစုံရေကနေဆင်းရေချိုးကြခြင်းဖြစ်၍ယောဂဗျာကူးဆက်နိုင်ပါသည်အီချင်းတွေကိုဒေါက်တာမျိုးညွန့်ကသုံးသပ်ပြပါသည်ထို့သောမိမိတို့ကတောင်းဆိုရသောအချင်းတွေဖြစ်၍ဤနေရာတွင်ရေမချိုးလိုကြောင်းပြန်ပြောရန်ခတ်ပါသည်ထို့သောအကြောင်းတိုက်ဆိုင်စွာပင်ကြာကံမှာရေချိုးရတဖက်မပြည့်ခင်မှာပင်မိမိတို့အတွေ့အထိမှာတက်ကြီးကျင်းသားတို့ကန်းဆက်တွင်ရေချိုးနေရင်မှာရေကန်တွင်သို့ခြေချော်လိမ့်ကြတော့ခဲ့ပါသည်အားလုံးဝိုင်းဆဲဝိုင်းဆွဲကြသဖြင့်ဘာမှထွေထူးမဖြစ်ပါဤဒီကိုအကြောင်းပြု၍ကြာကံတွင်ဆက်လက်ရေချိုးရမြင်ရတော့ကြောင်းအာနာပိုင်အစီအစဉ်သို့တင်ပြရသည်တစ်ဆက်ထဲမှာပင်ရေနက်ကွင်းစပါးဆက်ခင်းများမှာငွားများရေချိုးသည့်အခါမှာမိမိတို့ရေချိုးမိဖြစ်ကြောင်းသတင်းပို့လိုက်ပါသည်ပြန်စဉ်းစားကြည့်လျင်အလွန်ပင်လူမဆန်စွာဆက်ဆံခံရခြင်းဖြစ်ပါသည်မိမိအချင်းတော်တွင်နေခဲ့ရသည့်တခြားအင်းစိန်တော်တွင်ကြားလောင်အင်းခွေးလောင်အင်းတို့တွင်သတိဆန်တကောင်တို့အချင်းကြခံခဲ့ရပြီးတာဝရီချောက်ချိန်မှာမူငုံလောင်အင်းကြက်လောင်အင်းဖြစ်အသောပြုသည့်ခံများတွင်နေရရသည်ထို့အပြင်သတိဆန်တကောင်နွားတကောင်ကဲ့သို့ရေချိုးခွင့်ရရန်အတွက်ပင်တောင်းဆိုနေရပြန်သည်24နာရီတနည်းတာမှာ10ပေ10ပေအခန်းချင်းပြင်မှာမိနစ်60ပင်ပြည့်အောင်နေထိုင်ခွင့်မရဘဲလောင်ပိတ်ခံနေရသည့်များကိုအာခံနိုင်မှပုံကံနိုင်မှရမည်ဆိုသည်ကိုလည်းသဘောပေါက်လျက်ရှိသည်အာခံပုံကံကြရန်လည်းမမိလုပ်ခေါ်ကြွယ်များကိုစီရင်ရပါသည်တရားဝီထောင်အာနာမီများသည်လွယ်လွယ်နှင့်အလျှော့ပေးမည်သူများမဟုတ်သည်ကိုသိရှိရပါသည်ဆရာမင်းမင်းကြီးရတဲ့အတ္တမကိုအာခံခြင်းဆိုတဲ့စာအုပ်ရဲ့အပိုင်းစကိုဖတ်ပြတာဖြစ်ပါတယ်နောက်ထပ်အခန်းဒီမှာပြန်လည်ဆုံတွေ့ကြပါဦးမယ်